၂၀၂၀ခုနှစ်ဇူလိုင်လကုန်တော့ကမက္ကရလေလူငယ်တင်တန်းကျောင်းကနေထွက်ပြေးလို့ဝိုင်းဝန်းထိုးကြိတ်ခံရပြီးလူငယ်နှုတ်တည်ဆုံသွားခဲ့ရတဲ့ဖြစ်စဉ်ကမတည်ပဲကြံခဲ့တဲ့ကလေးနှစ်ယောက်ကိုမူလထားထားတဲ့အောင်မြသာဆန်မျိုးနယ်ရှိလူငယ်တင်တန်းကျောင်းကနေအသိကြီးမျိုးနယ်မှာအတိတ်ဖွှင်းနေလိုက်တဲ့လူငယ်တင်တန်းကျောင်းကိုပြောင်းရွှေ့လိုက်တယ်လို့မိဘတွေစီကတီးရပါတယ်။ပါရီပြောင်းပြီးကကလားတော့ကကျမတို့သွားတဲ့ခါကျအမှားရှိစက်ခန်းမှာတွေ့ခဲ့တာပေါ်တော့တော့အဲ နောက်စေကမှာတွေ့ခဲ့ကြတော့ကြောင်းအုံမကြီးကဒေါ်သိန်းသိန်းရပြောတာဘလို့ပြောင်းတာအဲ့ဒီလိုဘလို့ပြောင်းတာလဲလို့ဆိုတော့အဲကြောင်းအုပ်ကြီးဦးနေအောင်ဆိုတာပြောင်းပေးထားကြတာတဲ့သူကလည်းကြောင်းအုပ်ကြီးကကြောင်းပြောင်းရမှာဆိုတော့ဒီကလေးတွေကိုဒီကျောင်းခါရဲဒီကျောင်းကနိုင်ငံ့မှန်စိုးလုံးမှုကိုသူကြောင့်ช่วยပေးထားကြတယ်လို့လည်းပြောကြတယ်တာရဲ့ ควายโบไลดอออดีอะเอลอ9หยกโกคุณ9หยกโกมา2หยกกะเป็ดซัวละคานจาโดลุดี9หยกโกมาบะลุ1หยกกะไอดิโอปุไลดาโดลุเวเรวิวปุไลดาโดลุอดีอะดอ33โยเมยดาบ่อจองอุษามาอีบ่อเนาะโฮจองนบีอะจองอุษามาอีโฮแหมเมร่อจาโดจองอูจีอุนีออนซัวเปียงเปยทาแกด่ะเด้ ဒီကလေးတွေကိုပေါ့ဒီအเจ้าမှာထားခဲ့ရင်သူကကြောင်းပြောင်းသွားပြီဒီကလေးတွေကိုဒီမှာထားခဲ့ရင်နိုင်ရင်ခံမှာဆိုလို့ဆိုပြီးတော့ရွှေ့ပေးထားခဲ့လဲလို့ပြောတာပဲတဲ့ဟာနေရာတော့အဲ့လိုမကောင်းလားကောင်းလားဆိုမတွေးရတော့တားပဲမိချည်တာပေါ့နှစ်တားအဆင်ပြေလားဘယ်လိုလုံးဒီကြောင်းကဆရာဆရာ့မနေတော့အဆင်ပြေလားလို့ပြောတာအားတားအဆင်ပြေတယ်တဲ့ဒီကြောင်းကနေရာထားရဲ့လဲပို့ပြီးတော့လွတ်လပ်တယ်ကျေလဲကျေတယ်ဆရာတွေဆရာမတွေလဲသဘောကောင်းတယ်လို့တော့ပြောတာပဲတဲ့ လတ်ရှိချိန်မှာကိုဗစ်ကာလာခီးသွလာမှုတွေပိတ်ထားတာကြောင့်ကလေးတွေကိုဖုံးတဲ့တာအဆက်သက်ပြုလုပ်နေရတယ်လို့ဒေါမှုမူဆွေကစက်ပြောပါရ။အမူရဲတခုတဲကကလေးနှစ်ယောက်ထဲကိုတိကြခွဲခြားပြီးထားတာဟာတဏ္ဍာရီအချင်းချင်းသာခက်ရန်ထမှန်ဖြစ်ပွားမှုမရှိသေးဘူး။စီမံမှုလှောက်တာဖြစ်နိုင်တယ်လို့မဒလီတိုင်းအစိုးရအဖွဲ့မှဝင်းကြီးဦးမျိုးတိကပြောဆိုပါရ။တိစိတော့ကျွန်တော်မသိဘူးအဲ့ဒါတော့။ကျွန်တော်ကမေးမှပဲဟိုကဟို တုံ့ဘော်ဟို report တဲ့မှာဗောနော်အပ္ပိဒ်တော့ကျွန်တော်မသိဘူးအသိစိတ်ကတော့လူကုန်ကညွန်ချေးမှုပဲတိလိမ့်မယ်ဟိုသူတို့လည်းခိုင်ရံထားမှဖြစ်အောင်ဟိုစီစဉ်မှုလို့ပုံရပါတယ်လက်စီမှာမနေ့လူငယ်တင်လန်းចောင်းမှာလူ900ကျော်ရှိနေပြီးဝင်းစက်နိုင်တဲ့လူရင်အားထက်ညှဆော်ပူနေတဲ့အတော့ចောင်းတူးချက်နိုင်မှုပြည်သူ့ဝင်းကြီးဌာနကိုတင်ပြခဲ့ကပဒေကြီးမြို့နယ်အတွင်းမှာចောင်းတစ်တူးချက်ပြီးလက်စီမှာ လ dunia လောက်ကိုထိမ့်သိမ်းထားနိုင်ပြီလို့ဦးမျိုးတိကဆိုပါရဲ။မော်ဂါမြို့မှာလူငယ်မှုတစ်ခုကျူးလွန်ခဲ့ပြီးထောင်နဲ့ချီခံနေရတဲ့ကလေးငါယောက်ဟာ၂၀၂၀ခုနှစ်ဇူလိုင်လ၂၆ရက်နေ့ကမန္တလေးလူငယ်တင်တန်းကျောင်းကိုရောက်ရှိလာပြီး၃၁ရက်နေ့မှာထွက်ပြေးခဲ့ကြတာပါ။အဲဒီလိုထွက်ပြေးတာကိုကျောင်းအုပ်ချုပ်ရေးအဖွဲ့ရင်းနဲ့ပြည်ထောင်ကျလူငယ်တွေကလိုက်လံဖမ်းဆီးခဲ့ကြပြီးတင်တန်းကျောင်းကိုရောက်ရှိချိန်မှာဝိုင်းဝန်းရိုက်နှက်တာတွေလုပ်ခဲ့ကြတာဖြစ်ပါရဲ။အဲဒီလိုရိုက်နှက်ခဲ့ကြတဲ့အတွက် သဘီးတဲ့နေမှာပဲပြည်ဖြူမောင်တည်ဆုံခဲ့ပြီးနောက်၅ရက်အကြာမှာစေုံတင်ထားရတဲ့ခိုင်ဇော်ထွန်းထပ်မံတည်ဆုံသွားခဲ့ပါတယ်။လူငယ်အမျိုးတည်ဆုံမှုနဲ့ပတ်သက်ပြီးကြောင်းအုပ်ဖြစ်တဲ့ဦးနေအောင်ကျော်ကိုဌာနရင်းစုံစမ်းစစ်ဆေးမှုတွေပြုလုပ်ပြီးကြောင်းရွှေတာဝင်းခြာထားခဲ့ကတင်နန်းကြောင်ဝင်းနန်း၅ဦးနဲ့တင်နန်းသား၆ဦးတို့ကိုလူသက်မှုအပြင်းထန်လာခြင်းစေမှုတို့ဖြင့်အောင်မြသာဇံမြို့နယ်တရားရုံးမှာတရားစွဲဆိုထားပြီးလက်ရှိမှာတော့ ကိုယ့်ရဲ့ယောဂပြောင်းလဲနေမှုကြောင်းအမှုတွေကိုစစ်ဆေးနိုင်ခြင်းမရှိသေးတာကိုတွေ့ရပါတယ်ခင်ဗျာ